မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုပ်မြင့်တင်ကြရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင်ရှမ်းပြည်မြောက်ပိုင်းကိုကန့်ဒေသမှာလူကုန်မှုခံရတဲ့သူတွေနဲ့တိုက်ပွဲတွေမှာပိတ်မိနေတဲ့ထိုင်းအပါအဝင်နိုင်ငံသား283ဦးဟာဒီကနေ့မနက်အစောပိုင်းကထိုင်းနိုင်ငံကိုပြန်လည်ရောက်ရှိလာပြီးဖြစ်တယ်လို့ထိုင်းသတင်းတွေမှာဖော်ပြကြပါတယ်သူတို့ဟာမြန်မာဘက်ကတာဝန်ရှိသူတွေထိုင်းကောင်စစ်ဝင်ယုံထိုင်းနိုင်ငံဆိုင်ရာတရုတ်တန်ယုံယူနန်ပြည်နယ်ကုမင်းမြို့ထိုင်းတရုတ်ကောင်စစ်ဝင်တွေရဲ့ပူးပေါင်းကူညီဆောင်ရွက်ပေးမှုတွေနဲ့နိုဝင်ဘာလ19ရက်နေ့ကတရုတ်မြန်မာနှစ်နိုင်ငံနယ်စပ်ကနေယူနန်ပြည်နယ်ကုမင်းမြို့ကုမင်းလေဆိပ်ကနေတဆင့်ဘန်ကောက်တုံမောင်းလေဆိပ်ကိုဒီကနေ့မနက်3နာရီကျော်မှပြန်လည်ရောက်ရှိလာတာပါအခုကယ်တင်ခံရသူတွေထဲမှာထိုင်းနိုင်ငံသား266ဦးဖိလစ်ပိုင်နိုင်ငံသား6ဦးနဲ့စင်ကာပူနိုင်ငံသား2ဦးစုစုပေါင်း283ဦးပါဝင်ပြီးထိုင်းဆိုရအစီအစဉ်နဲ့ Air Asia နဲ့ Lion Airline တွေကနေတဆင့်ဇင်းလုံးကားလေယာဉ်နဲ့ပြန်ရောက်လာကြတာဖြစ်ပါတယ်စုစုပေါင်း283ပါဝင်ပြီးထိုင်းဆိုရအစီအစဉ်နဲ့ Air Asia, Lion Airline တွေကနေတဆင့်စင်းလုံးကားလေယာဉ်နဲ့ပြန်ရောက်လာကြတာဖြစ်ပါတယ်သူတို့တွေကနေကိုပြန်လို့မရသေးပဲထိုင်းရဲ့တပ်ဖွဲ့စီစီရေးစခန်းမှာစီစစ်ခံရအောင်ပါရှင်စကိုင်းတိုင်းဘူးတလင်မြို့နယ်ပြည်သူစင်ယုံကိုနိုဝင်ဘာလ19ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ကလာရောက်ချိတ်ပစ်သွားတယ်လို့ဒေသခံတွေကနေသိရပါတယ်။စင်ယုံကလူနာတွေဟာကိုယ့်အစီအစဉ်နဲ့ကိုပြန်ဆင်းသွားကြပြီးစင်ယုံမှာဘသူမှမရှိတော့တဲ့အတွက်စစ်ကောင်စီတပ်ကလာပြီးချိတ်ပစ်သွားတာလို့ဒေသခံအမျိုးသားတယောက်ကပြောပါတယ်။နိုဝင်ဘာလ18ရက်နေ့ညနေပိုင်းမှာဘူးတလင်ပြည်သူစင်ယုံကြီးဝင်းတွင်လက်နက်ကြီးကြီးနှလုံးကြားရောက်ပောက်ကွဲမှုဖြစ်ပွားပြီးတဲ့နောက်နိုဝင်ဘာလ19ရက်နေ့မနက်ပိုင်းမှာစင်ယုံအုပ်ကြီးအပါဝင်ကျမကြီးဝင်းနဲ့ကျမကြီးလှုပ်သားအယောက်20လောက်ဟာစင်ယုံကြီးကိုဆွန့်ခွာတင်းဆောင်သွားတာဖြစ်ပါတယ်။ဘူးတလင်မြို့နယ်မှာပြည်သူစေယုံအပါအဝင်လူဝင်မှုကြီးကြပ်ရေးဦးစီးဌာနမြမစီးပွားရေးဘဏ်နဲ့မြို့နယ်မိသက်ဦးစီးဌာနတွေကဝန်ထမ်းတွေဟာဌာနတွေကိုဆွန့်ခွာတင်းဆောင်သွားတဲ့အတွက်စစ်ကောင်စီကအဲ့ဒီဌာနတွေကိုလည်းချိတ်ပိတ်ထားခဲ့ပါတယ်ရှင်။စစ်အုပ်ချုပ်ရေးကြေညာထားတဲ့ရှမ်းမြောက်ကမြို့တွေမှာစစ်ကောင်စီတပ်ကပစ်ခတ်လို့အရဲသား၄ယောက်သေဆုံးခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဒီသတင်းကိုတော့ခွန်စော်ဦးပေးပို့ထားတာပါရှင်။စီရီပြိခါတွေဖြစ်ပွားနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းတွင်ကမြို့နယ်6မြို့နယ်ကိုအနာဒိန်းစစ်ကောင်စီတပ်က2023နိုဝင်ဘာ12မှာစစ်အုပ်ချုပ်ရေးထုတ်ပြန်ခဲ့ပါတယ်။အဲ့ဒီစစ်အုပ်ချုပ်ရေးထုတ်ပြန်ထားတဲ့ဒဲမှာမပါတဲ့နောင်ချိုမြို့ဇေးရက်ွက်နယ်မြေ30မှာနေထိုင်တဲ့အမျိုးသားတအူးကိုနိုဝင်ဘာ16ရက်နေ့ည8နာရီဝန်းကျင်ကားနဲ့အိမ်ပြန်လာစဉ်မြို့လေကောင်မှာစစ်ကောင်စီတပ်ကပြစ်ခတ်လို့တည်ဆုံးခဲ့ရတယ်လို့မြို့ကန်တွေကဆိုပါတယ်အချောင်းလည်းမရှိဘူး9နိုင်မထိုးသေးဘူးပဲအိမ်ကလာတော့ကားနဲ့ပြန်လာတာတဲ့အဲ့ဒါလိုက်ပြစ်တာတဲ့မြို့လည်းပါပဲမိပွိုင်းထားလိမ့်ပါပဲတက်ရောက်တယ်ပဲလေအချောင်းမှမရှိပဲဘာလို့လိုက်ပြစ်တာလို့ရှမ်းမြောက်မှာစရုပ်ချိုရီထုတ်ပြန်ထားတဲ့မြို့နယ်တွေကိုမနှက်ချောက်ညချောက်အချိန်တွေအပြစ်မထွက်ရဆိုပြီးအမိန့်ထုတ်ထားပါတယ်စရုပ်ချိုရီထုတ်ပြန်ထားတဲ့လာရှုမြို့မှာနိုဝင်ဘာ18ရက်နေ့ညဖြစ်စင်မှာတော့ည6နာရီကျော်လေးမှာပဲနေအိမ်ဝင်းတကားရှိမှာပဲအမျိုးသားတအူးကိုစစ်တပ်ကပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်။ဒါမှမဟုတ်ငါပြေဘာမှမလုပ်တာဒီလိုဘာလို့ဖြစ်လဲ။အိမ်ရှိမှာနေဖြစ်တာ။ရကုတ်တီမဟာလေဝါဝါဖျားကြောင်းသားမှာဖြစ်တတ်လိုက်တယ်မီးသူကခြံကပြန်လာတာတဲ့ခြံကထွက်တော့လေးနာကြီးတဲ့အေးအပေါက်သားလေးတောင်ကြောင်းနေပြီဝင်ဖို့ပဲလို့တော့တော့အဲ့ဒါဖြစ်တတ်လိုက်တာတဲ့ရှမ်းမြောက်တွင်ကလာရှူသိန်းနီကုတ်ခိုင်မူဆေနန်းခမ်းနဲ့ကွန်လုံစားတဲ့မြို့နယ်တွေကိုအာဏာသိမ်းစစ်ကောင်စီကစီယုတ်ချုပ်ရေးထုတ်ပြန်ထားပါတယ်စီယုတ်ချုပ်ရေးထုတ်ပြန်ပြီးခုနှစ်တာအတွင်းမှာပဲည6နာရီကျော်နေအိမ်ပြင်ပမှာရှိတဲ့အရက်သားတွေကိုစစ်ကောင်စီတပ်ကပစ်ခတ်လို့တေဆုံးသူစုစုပေါင်း၄ယောက်ရှိပြီလို့မျက်မြင်သက်တွေကဒီပီပီကိုပြောပါတယ်ကျွန်တော်ခွန်စော်ဦးပါရခိုင်ပြည်နယ်ကြောက်တော်မြို့မှာနိုဝင်ဘာလ19ရက်နေ့ကရဲတပ်ဖွဲ့ဝင်6ယောက်လက်နက်ခဲရဲ့အပြည့်အစုံနဲ့ရခိုင်တပ်တော် AAC မှာခုံလုံခဲ့တယ်လို့ AA နဲ့နီးစပ်သူတွေကနေသိရပါတယ်ကျောက်တော်မျိုးကိစမတဒီတနားထိတ်မှာတာဝန်ကျနေတဲ့ရဲတပ်ဖွဲ့ဝင်6ယောက်ဟာနိုဝင်ဘာလ16ရက်နေ့ကလက်နက်ခဲရဲ့အပြည့်စုံနဲ့ရခိုင်တပ်တော် AAC မှာအလင်းဝင်ရောက်ခဲ့တယ်လို့ AA နဲ့နှိဆက်သူတယောက်က DVB ကိုပြောပါရယ်။အ
အဲ့ဒီတရားထိတ်မှာစစ်ကောင်စီတပ်ဘက်ကအင်အား30လောက်နဲ့အခိုင်အမာတက်ဆွဲထားပြီးစစ်စေးရေးဂိတ်ပြုတ်လုပ်ထားတာဖြစ်ပါတယ်။ရဲတပ်ဖွဲ့ဝင်6ယောက်လက်နက်ခဲယမ်းနေနဲ့အလင်းဝင်သွားပြီးတဲ့နောက်ညနေ6နာရီခွဲလောက်မှာတရားထိတ်မှာတက်ဆွဲထားတဲ့ရဲတွေအားလုံးကိုစစ်ကောင်စီတပ်ဘက်ကသူတို့တက်ဆွဲထားတဲ့ကြောက်တော်တောင်ပေါ်ကိုခေါ်သွားကြတယ်လို့သိရပါတယ်။ကြောက်တော်မြို့မှာနို
ုင်ငံကတနာပူရိခရိုင်အဝေးပြေးလမ်းမပေါ်မှာအထောက်ထားမဲ့ဝင်ရောက်လာတဲ့မြန်မာနိုင်ငံသား15ယောက်ကိုအမြန်လဲရဲတပ်ဖွဲ့ကနိုဝင်ဘာလ18ရက်နေ့မှာဖမ်းဆီးရမိတယ်လို့ထိုင်းဗဟိုစုံစမ်းရေးရဲတပ်ဖွဲ့ CIMB ကထုတ်ပြန်ထားပါတယ်။ထိုင်းရဲတပ်ဖွဲ့တွေကတာမန်ထက်ပိုလေးတဲ့ပစ္စည်းတွေကိုတင်ဆောင်လာတဲ့ကားတစ်စီးကိုတွေ့ရှိတဲ့အတွက်ကားရပ်ဖို့အချက်ပြခဲ့ပေမဲ့မရက်ဖဲအချိန်ပြင်းပြင်းမောင်းနှင်သွားတဲ့အတွက်လိုက်လံဖမ်းဆီးခဲ့တယ်လို့ဆိုပါတယ်။ထိုင်းနိုင်ငံသားမစ္စတာဆူဒီပွန်မောင်းနှင်လာတဲ့ကားပေါ်မှာမြန်မာနိုင်ငံသား15ယောက်ကိုတွေ့ရှိခဲ့ရပြီးအကုန်လုံးကတရားဝင်အထောက်အထားစာရွက်စာတမ်းမပါရှိဘူးလို့ထိုင်းဗဟိုစုံစမ်းစစ်ဆေးရေးရဲတပ်ဖွဲ့ CIB ကထုတ်ပြန်ထားတာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့မြန်မာနိုင်ငံသား15ယောက်နဲ့ထိုင်းနိုင်ငံသားရင်မောင်းတို့ကိုကတနာဘူရီရဲစခန်းမှာဆက်လက်စစ်ဆေးနေပြီးဥပဒေနဲ့အညီအရေးယူသွားမယ်လို့ထိုင်းဗဟိုစုံစမ်းစစ်ဆေးရေးရဲတပ်ဖွဲ့ CIB ကထုတ်ပြန်ထားတာပါရှင်။ TVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ Wendy ပါ။